ဘဲတရင်မီဒီယာကပဲရှာရှိပြီးလာမိမိအယူဂျီကပဲဖြစ်ဖြစ်စီအာဘေးကပဲဖြစ်ဖြစ်ဘဲကြောင်းသားတပိတ်ကောင်းဆောင်ကပဲဖြစ်ဖြစ်ဘဲနိုင်ငံရေးအဖွဲ့အစည်းကပဲဖြစ်ဖြစ်ဖြစ်ရမှာတလုံးနဲ့စိတ်မဝင်စားဘူးသူတို့ကြိုက်တဲ့ယူကောက်ပဲလို့စိတ်ကိုမဝင်စားဘူးဘဲဥပရိယဘာဥပရိယတရားလည်းမဝင်ဘူးအတိအမှတ်လည်းမပြည့်ဘူးပြီးပြီလေဒါဆိုပြီးနေတဲ့ကိစ္စပါလို့ဟိုစစ်တက်လို့တဲ့ရွေးကောက်ပွဲကသူတို့အစ်စ်ပြတန်းတဲ့ရွေးကောက်ပွဲဥပဒေကဘလို့ဖြစ်တဲ့နဲ့ဘလို့မဖြစ်တဲ့မူဒါတက်တက်စစ်တက်ကယုံမာတာအဲ့ဒီသူတို့ရဲ့လုံးမဲ့ကိုင်းမဲ့စိတ်ကန့်ချက်တွေဥပဒေတွေကိုကိုကတွားပြီးဘေးကဝေဖန်နေတဲ့ကူကအတိမတ်ပြုတ်တလူကြီးဖြစ်နေတာလीဗျာဟုတ်လို့ပြည်သူတွေစဉ်းစားကြည့်အဲ့ဒီထဲကအတိမတ်ပြုတ်သူတွေဖြစ်နေတာအတိမတ်မပြုတ်ဘူးဆိုရင်တလုံးနဲ့ပဲဖြေလိုက်စိတ်ကိုမဝင်စားဘူးကွာသူတို့ဘာသူတို့ရွေးကောက်ပွဲမကလို့ကြိုက်တာပဲလုံးလို့တရားမဝင်ဘူးကွာဘယ်သူဘယ်ပြည်သူမှလည်းမထောက်ခံဘူးကွာဆိုတလုံးနဲ့ပြောလိုက်ပြီးနေတဲ့ကိစ္စကိုဖိရီတက်ပြီးသွားဝေဖန်နေတယ်ဒါကတော့ဖြစ်တဲ့နယ်ကွာဒါကတော့မဖြစ်သေးဘူးဒါကတော့လုံးတဲ့နယ်ကွာဒါကတော့အဲ့လိုသွားဝေဖန်နေတဲ့ဆိုရဲကမင်းအောင်လိုက်ရွေးကောက်ပွဲကိုသွားထောက်ခံနေတယ်လို့ဖြစ်တာပဲလीဗျာဒါကြောင့်အခု NUG တို့ LND တို့ကိုမေးတာမေးချင်တာကရွေးကောက်ပွဲဝင်ပြိုင်ချင်နေတာလားဘာဖြစ်ချင်နေတာလဲပေါ့ဒါဖို့ဖို့ကမေးချင်တာဝင်ပြရင်နေတာဆိုလဲဝင်ပြလဲခမားတို့ပိုင်ပြလိုက်တော့တော်လည်းလုံးမနေနဲ့ပြည်သူကအတိမတ်မဖြစ်ပါဘူးဒါကြီးတရားမဝင်ပါဘူးဆိုမှတော့ဘယ်မီဒီယာပဲလာမိမိစိတ်မဝင်စားဘူးဆိုပြီးတလုံးနဲ့ပြောချလိုက်ပြီးနေအမေစုပြောလိုက်တာပြီးတယ်တလုံးနဲ့ပြက်တယ်လीဒီ LND နဲ့ပါတီကိစ္စညှိနှိုင်းမဲ့ကိစ္စတွေလာလဲမမင်းနဲ့လာလဲမပြောနဲ့အဲ့ဒီဇကားတွေအဲ့ဒီစာတွေတယ်လဲမတယ်လားခင်နဲ့စိတ်ကိုမဝင်စားဘူးအမေစုပြောလိုက်တာတလုံးနဲ့ဒါကြောင့်ဘိုးဘိုးရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ LND ပဲဖြစ်ဖြစ် UNG ပဲဖြစ်ဖြစ် CIA ပဲဖြစ်ဖြစ်ဒီတလုံးပဲပြောချင်တယ်ဟောဘာဖြစ်ချင်နေတာလဲမင်းအောင်လိုက်လို့တဲ့ရွေးကောက်ပွဲပါချင်နေတာလားဘာလို့ဖိရီတက်နေရလဲဒါလေးပဲဖဖို့ပြောပြချင်တယ်ပေါ့နော်မစွန်ဘူးပေါ့မစွန်ဘူးပေါ့တခါတည်းဖဖို့ပြည်သူသိအောင်ပြောလဲပဲတချို့ကဖဖို့ကို LND ပါတီရလားလို့ LND ပါတီကိုကြိုက်လားလို့မေးတယ်မကြသေးဘူးဒီနေ့မှဖဖို့ကိုတက္ကမတယောက်ကမေးတယ်ဘဘအမေစုကိုကြိုက်လားတဲ့ထောက်ခံလားတဲ့ဘိုးကြိုက်တယ်ထောက်ခံတယ်အမေစုပညာရှိပဲဂုံသေးရှိတဲ့မျိုးသမီးပဲသူ့လိုဒီအသက်အရွယ်ထိဂုံသေးရှိအောင်တိတ်ခါရှိအောင်နေနိုင်မှုဆိုတာလွယ်တဲ့ကိစ္စမဟုတ်ပုံကိုရေးရကြိုက်တယ်ဒါပေမဲ့အန်လယ်ဒီပုံစံနဲ့တော့မဟုတ်ဘူးအမေစုကိုပုံကိုရေးတက်တက်ကြိုက်တယ်လေးစားတယ်တန်ဖိုးထားတယ်မျက်နှိုးပါတယ်ဒါပေမဲ့ဘာအယောင်အသွေးမှမပါဘူးဘယ်ပါတီမှမပါဘူး NLD ပါတီကိုကြိုက်လားဆိုမကြိုက်ဘူးထောက်ခံလားဆိုမထောက်ခံဘူး NUG ကိုကြိုက်လားဆိုမကြိုက်ဘူးဒါပေမဲ့ဒီຫນွေဥတော်လိုင်းကြီးမှာလိုအပ်နေတဲ့အတွက်ကြောင့်ဖို့ဖို့ထောက်ခံပေးတယ် CRB ကိုလည်းထောက်ခံတယ် NUG ကိုလည်းထောက်ခံတယ် NUCC ကိုလည်းထောက်ခံတယ်နောက်ဘယ်အဖွဲ့အစည်းပဲဖြစ်လာဖြစ်လာထောက်ခံမှာပဲဘာဖြစ်လို့လိုအပ်တဲ့အတွက်ထောက်ခံမယ်ကြိုက်လားဆိုမကြိုက်ဘူးနောင်လဲကြိုက်မှာမဟုတ်အခုလဲကြိုက်မှာမဟုတ်ဘုံဘုံကပါတီအရေးမလုပ်အဖွဲ့အစည်းရေးမလုပ်ပြည်သူအတွက်ပဲအလုံးလုံးချင်းတယ်တိုင်းပြည်ကိုပဲမျက်နှာမူချင်းတယ်တိုင်းပြည်ကောင်းစားရင်ပြီးရောပြည်သူတွေကြီးပွားတိုးတက်ချမ်းသာရင်ပြီးရောဒီຫນွေဥတော်လည်းရေးကြီးပြီးသွားရင်လဲအခုလိုတွေပြောနေမှာမဟုတ်တော့ဒါအခုချိန်လိုအပ်တဲ့အတွက်ကြောင့်ဘုံဘုံပြောနေတာဒါကြောင့်အမေစုကိုပုံကိုရေးအရာကြိုက်တယ်ချစ်လဲချစ်တယ်လေးလဲလေးစားတယ်တတ်မှုလဲထားတယ်မျက်လဲမျက်နှူးတယ်ဒါပေမဲ့သူ့ကိုကြိုက်တာဒီ LND ပါတီအနေနဲ့ကြိုက်တာမဟုတ်
အခုဖဖို့လုံနေတာဟိုက LD အတွက်လုံနေတာမဟုတ်ဘူး UNG အတွက်လုံနေတာမဟုတ်ဘူးတိုင်းပြည်နဲ့အနာဂတ်အတွက်လုံနေတာနိုင်ငံအတွက်လုံနေတာဖြစ်တယ်ဒါကြောင့်ဖဖို့မှာမူ3ခုပဲရှိတယ်နံပါတ်1ပြည်သူတွေကိုလွတ်လပ်မှုလုံခြုံမှုပေးတဲ့တရားဥပဒေစိုးမိုးရမယ်ဖဖို့တို့နိုင်ငံမှာတရားဥပဒေမရှိဘူးလေတရားဥပဒေဆိုတာသိသွားပြီအဲ့ဒီတရားဥပဒေဆိုတဲ့ဟာကြီးကပြည်သူကိုလက်နက်တပ်ဖွဲ့တပ်ဖြတ်နေတာထောင်ချနေတာချိန်ချောက်နေတာတရားဥပဒေမရှိတော့ဒါကြောင့်တရားဥပဒေစိုးမိုးပြီးတော့ပြည်သူရဲ့လွတ်လပ်မှုလုံခြုံမှုကိုပြန်ရစေခြင်း ਨੇ အဲ့ဒါတိတ်ချက်နံပါတ်1အချက်ကကြီးပွားတိုးတက်ချမ်းသာနေတဲ့ဒီမိုကရေစီနိုင်ငံတွေကဲ့သို့စည်းကမ်းရှိစဉ် ਨੇ စနစ်ကောင်းစေခြင်း ਨੇအခုဘဝနေတိုင်းနေတဲ့ဆရီလင်္ကာနိုင်ငံဆိုရင်အင်မတန်မှစနစ်ကောင်းတယ်စီကံရှိတယ်ကြီးပွားတယ်တိုးတက်တယ်အဲဒီလိုစနစ်မျိုးမြန်မာနိုင်ငံကိုရရှိခြင်းတယ်နောက်နံပါတ်3ဘသူပဲအုတ်ချုပ်အုတ်ချုပ်ဖဖို့ဟုတ်အရှိမလည်းပြောပြီးပြီးရိုင်းရိုင်းဆိုင်ဆိုင်ပြောတာဘိုးကျောင်းအောင်ဆန်းဆိုလဲတာအပြောရိုင်းနေမင်းမရှုံမဲ့တက်အုပ်ချုပ်ချုပ်ဖာကောင်းမဲ့အုပ်ချုပ်အုပ်ချုပ်ကြိုက်တဲ့သူအုပ်ချုပ်ပြည်သူပြည်သားကိုရင်ဝဲသားကဲ့သို့ချစ်မြတ်လို့တန်ဖိုးထားတဲ့သူဆိုရင်ရပြီသူဘာသူဘယ်နိုင်ငံကပဲဖြစ်ဖြစ်ဘယ်တက္ကသိုလ်ကပဲဖြစ်ဖြစ်အဲ့ဒါတွေစိတ်မဝင်စားဘူးဘယ်ကောင်ပဲဖြစ်ဖြစ်စိတ်မဝင်စားဘူးကြိုက်တဲ့သူအုပ်ချုပ်ဖဖို့ပြောတဲ့မူသုံးချက်ရရင်တော်ပြီအဲ့ဒါဆိုရင်ဖုံဖုံတို့ပြည်သူအတွက်တိုင်းပြည်အတွက်လုံလောက်ပါပြီ။ဒါကြောင့်တိုင်းပြည်အတွက်ပဲအလုံးလုံးတယ်ပြည်သူအတွက်ကိုပဲမျက်နှာမူတယ်ကျန်တာစိတ်ဝင်စားအောင်ကျန်တာစိတ်ဝင်စားအောင်နော်ဆိုတော့အခုအမေရိကန်ဘာဝေးနိုင်ငံတကာကလည်းပဲဖုံဖုံတို့ရဲ့အန်ယူဂျီဆိုရကိုအတိမတ်ပြူတယ်၊ကူညီပေးတယ်၊ပံ့ပိုးပေးရှာတယ်။ဒီ2023မှာအားရစရာတွေအများကြီးပေါ်ထွက်လာခဲ့တယ်။ဒါဖို့တို့ပြည်သူတွေမြင်တဲ့အတိုင်းတွေ့တဲ့အတိုင်းပဲဖို့ဖို့တို့တပုတ်လေလွဲ့လျှောက်ပြောနေတာမပါဘူး။အဲ့ဒီအထက်မှာဖို့ဖို့တို့လေးစားရတဲ့ဒေါ်မီမီဝင်းဘက်ကဘာပြောသလဲဆိုရင်ဒီစကားလေးကိုသူပြောခဲ့တာကရက်20လောက်ရှိပြီ AR ဝီမှာသူပြောခဲ့တာ။အဲ့ဖုံဖုံကမပြောသေးပဲနဲ့ခြံထားတာကြာပြီဒီကနေ့ဒါတိုက်ဆိုင်လို့ပြောလိုက်မယ်ဒေါ်မီမီဝင်းဘတ်မပြောခင်ဟိုးအရင်နေ့ကဒါဖဖို့လည်းပြောခဲ့တယ်ဖုံဖုံတို့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေတွေအများဆုံးပြထားရမယ်တိုင်းရင်သာစီလုံးညီညွတ်ရေးတွေအမြန်ဆုံးဖော်ဆောင်နိုင်ရမယ်ဒန်းတူအခွေတွေအမြန်ဆုံးဖော်ဆောင်နိုင်ရမယ်အခုဘဘိုးတို့သွားနေတဲ့နေဦးတော်လည်ရေးကြီးမှာအယောင်ပေါင်းစုံတိုင်းရင်သားတွေအကုန်လုံးပါဝင်ရမယ်ဆိုလိုချင်တာကဒေါက်တာဆာဆာတီချင်းလူမျိုးဒါပေမဲ့သူချင်းလူမျိုးဆိုပေမဲ့ချင်းအမျိုးသားကြီးတစ်ခုလုံးကိုကိုးစားပြုတာမဟုတ်ဘူးတချို့ပြည်သူတွေကအဒေါက်တာဆာဆာကချင်းချင်းလူမျိုးကိုကူအဲ့လိုမဟုတ်ချင်းမှာ CNF ဆိုတာရှိတယ်အဲ့ဒီ CNF ကိုကိုစားပြုမှဒါချင်းကိုကိုစားပြုတယ်လို့ပြောလို့ရကချင်မှာဆိုလို့ရှိရင်လည်း KIA နဲ့ KIO ရှိတယ်အခု UNG CRB UNCC တဲ့မှာ KIA အစိုးရ KIO အစိုးရပါလာအဲ့လိုပါမကိုကိုစားပြုလို့ရမပိုင်ကိုစားပြုလို့မရရခိုင်ပြည်မှာဆိုရင် AA ရှိတယ် AA ကိုစားပြုတဲ့အစိုးရကြီးတစ်ခုလုံးလက်နက်ကိုင်ကြီးတစ်ခုလုံး UNG CRB ထဲမှာပါပြီလားပါမှာပဲဒါကိုစားပြုမှာဘာဖြစ်လို့ဖဖို့တို့ကဒီလိုစကားတွေပြောနေရတာလဲဆိုရင်တိုင်းရင်းသားတွေကနှစ်ပေါင်း80ကျော်လူလဲကြခံခဲ့ရတာပေါ်ကြအောင်ဆန်းနဲ့သဘောတူတယ်လွတ်လပ်ရေးယူခဲ့တယ်ဟောပေါ်ကြအောင်ဆန်းကြီးလုံးကြံခံခဲ့ရတဲ့အချိန်မှာတိုင်းသားတွေရဲ့မျှော်လင့်ချက်တွေပါအကုန်လုံးပေါ်ကြအောင်ဆန်းနဲ့ရေစုံမျောပါသွားတာ
但是他的困难共对多少不叫三年都住。他叫不叫三个提满的机场十东家了十里家了三个家了。不叫三个要这个提满给他跑步。但是别人那个机库的提满给他。但是他是在但是他的高楼也那个的提满给他。哎呀但是他的高楼。要你这里其实没有多少。但是他的那帮困难是叫啊没有没有那些看下的你们看下的那看下的没人间看下的。啊那里有那样的嘎嘎共地的。地路有那个挪威欧洲巴路阿美利加路加尼拉路澳大利亚路吧。给人少少逼他的。不老家比说那帮困难是叫多比都给人少少逼他的。也没人家答应都答应他的。到缅甸路牛的巴马路牛的。阿美利甘嘎嘎巴吉的库楼嘎。第一来票机的南阳一的马里阿尼呢都有个都卡的的阿尼呢。都有南阳嘛嘎嘎少少比他的。哎呦都有个地啦不。答应他的不老看看的是吧都有地走。都有没地边的边你们的。哎呦那到那生日你到了一起的嘛。没多少来过答应他不会自己来吗爸爸我答应他不会自己说的你帮我看的时候那一看一下过不叫看一下过那些代表看一下过吵架看一下过没人家看一下过没修看一下过阿拉有地路阿拉有哪里有有把你吗都卡在里一片故意逼他的改善逼他的阿拉地走过阿姑没弄啊他卡阿拉来答应他过杂比的没包他卡阿拉来答应他过杂比的没包没弄啊没好地包答应他卡爱路面啊他婆婆比都这个对快你的婆婆啊说明我让你表你的婆婆撇得撇在这里给我表你的啊南阳一的嘛边家新一的乌布里边家新一的都是个端那场地都是那边婆婆路呗离得单那边表你家的答应他的个嘎巴嘎一没得嘛得哪了这个都得哪路都是表你的都是看不嘎几百里哎呦婆婆路看西龙家吧你牛家吧说啥个地巴马人家西龙看你的嘛你牛看你的嘛你安有机器啊被安有机器说的你啊破坏机器的嘛给安一个国家标的答应那里巴拉布给一个国家标的答应那里巴拉布给安一个国家标的答应的 DNLA 路 MNDAA 路啊你答应那里都是破坏机的国家标的啊破坏机器的巴拉比如单独不过呢免费